ကနေဒါနိုင်ငံမှာစစ်ပါတော်ဝင်ခွဲထွက်ခွာရီဟာရီဆန်နေကြာတပ်ဖြတ်ခံရတဲ့အသေးစိတ်ချက်လက်များကိုလေ့လာသုံးသပ်လို့ကြောင်းကနေဒါအစိုးရကိုပြောခဲ့တယ်လို့အိန္ဒိယနိုင်ငံခြားရေးဝန်ကြီးစူပရာမန်ယံဂျန်ရှန်ကာကပြောကြားခဲ့ကြောင်း CRI သတင်းနဲ့ဖော်ပြထားပါတယ်။နေကြာတပ်ဖြတ်ခံရမှုမှာအိန္ဒိယထောင်လိုင်းအင်ဂျင်များနဲ့ဆက်နွယ်မှုရှိကြောင်းကနေဒါဝန်ကြီးချုပ်ဂျက်စတင်ထရူဒိုကပြည်ခဲ့တဲ့သတင်းပေါ်မှာပြောကြားခဲ့ပါတယ်။အိန္ဒိယအစိုးရကတော့ကနေဒါရဲ့ဆော့ဆော့ချက်များကိုဒေါ်လာတကြီးတုံ့ပြန်ခဲ့ပြီးအဲ့ဒီဆော့ဆော့ချက်တွေကိုညှင်းဆို့ခဲ့ပါတယ်။အဲ့ဒီအကြောင်းအရာနဲ့ပတ်သက်လို့နယူးယောက်မြို့ရှိပြည်ပဆက်ဆံရေးကောင်စီမှမေးမြန်းခံရချိန်မှာတော့ဂျန်ရှန်ကကအိန္ဒိယရဲ့တန်တမာထိတွေ့ဆက်ဆံများအကြောင်းကိုအသေးစိတ်ရှင်းလင်းပြောကြားခဲ့ပါတယ်။ပထမအချက်ကဒီဖြစ်စဉ်ကအိန္ဒိယအစိုးရရဲ့မူဝါဒမဟုတ်ဘူးဆိုတာကိုကနေဒါကပြောခဲ့ပါတယ်။ဒုတိယအချက်ကဒီအကြောင်းအရာနဲ့ပတ်သက်ပြီးရရှိထားတဲ့အသေးစိတ်အချက်အလက်တွေကိုကျွန်တော်တို့မျှဝေပေးဖို့ကနေဒါကပြောခဲ့ပါတယ်လို့ဂျိုင်းရှန်ကာကပြောကြားခဲ့ပါတယ်။ပြီးခဲ့တဲ့သတင်းမှာမှအိန္ဒိယကကနေဒါနိုင်ငံများအထွတ်ဗီဇာအသင်များထုတ်ပေးမှုကိုဆိုင်းငံ့ခဲ့ပြီးအိန္ဒိယမှာကနေဒါရဲ့တန်တမာရေးရာတည်ရှိမှုကိုလျှော့ချရန်ကနေဒါအစိုးရကိုတောင်းဆိုခဲ့ပါတယ်။နေချာတပ်ဖြတ်ခံရမှုနဲ့ပတ်သက်ပြီးကနေဒါအစိုးရကထွက်ဆိုခဲ့တဲ့အကြောင်းအရာများပေါ်အိန္ဒိယအစိုးရကကနေဒါကိုနဘူးနဆာမလုပ်ခဲ့ကြောင်းနဲ့အသေးစိတ်ချက်လက်များကိုအိန္ဒိယထံလွှဲပြောင်းပေးရန်တောင်းဆိုခဲ့ကြောင်းဂျန်ရှန်ကာကပြောပါတယ်။နောက်ခံအခြေအနေတွေမှာပါတဲ့ရုပ်ပုံကားချက်တခုဟာမပြည့်စုံပါဘူး။မကြတဲ့အနှစ်တွေအတွင်းကနေဒါစနစ်တကျကျွလွန်တဲ့ရာဆွဲမှုတွေခွဲထွက်ရေးအင်အားစုတွေအချမ်းဖောက်မှုတွေအစွမ်းရောင်းမှုတွေကိုအများကြီးကိုမြင်တွေ့ခဲ့ရပါတယ်လို့သူကဆိုပါတယ်။အမေရိကန်ပါဝင်ကနေဒါရဲ့မဟာမိတ်များကတော့ကနေဒါရဲ့ပြောကြားချက်နဲ့ပတ်သက်ပြီးစိုးရိမ်ကြောင်းဖော်ပြခဲ့ကကနေဒါရဲ့စုံစမ်းစစ်ဆေးမှုကိုပူးပေါင်းပါဝင်ရန်အိန္ဒိယကိုတိုက်တွန်းခဲ့ပါတယ်။